အားလုံးတာလီစားပါကျေရွရခိုင်အစီအစဉ်ကနေကြိုဆိုပါရီဒီအစီအစဉ်ကိုနရိစရာသတင်းဌာနကနေတောင်းဆက်ပေးနေစားပါအကျွင်အင်မက်ခိုင်ပါရခိုင်ပြည်နယ်ကမြို့နယ်တချို့မှာဝဲရော့ကကူးဆဲပြင်းထန်လာနေပြီးတိဆုံမုန်တီမောင်းကျက်လာနေပါရီထောင်ထဲနနေရှာမဲ့ခင်ထော်ရာရီရခိုင်ပြည်နယ်ဝင်ခရစ်ရှောင်းဟောင်းဦးညီဘူးနဲ့စီဘုံဝင်ခရစ်ဟောင်းဦးမောင်အောင်တို့ကိုပုံမှန်တရာ30ကာကြီးနဲ့ထဲတူတရာဆွေးဆိုလိုက်ပါရီရခိုင်တက်တော် AA ကိုအကရက်ဖဲအဖွေအစီအဖိုက်ကနေရုံသိမ့်လိုက်ရဖိုက်ကလေးအကရက်ဖဲပုံမာတီနဲ့တရဆွေးဆိုခင်ထရရီလူတီရှိနေတင်ကောင်ကိုဥပဒေကျွမ်းကြော်ရီလူတီနဲ့လူမုံရေးလုံဆောင်နေရီလူတီကထောက်ပြပရော့ဆိုပါရီထောင်ထဲနနေချမဲ့ခင်ထရရီရခိုင်ပြည်နယ်ဝင်ခရစ်ရှောင်းဟောင်းဦးညီဘူးနဲ့စေပေါ်ဝင်ခရစ်ဟောင်းဦးမောင်အောင်တို့ကိုပုံမာတရ30ကာကြီးနဲ့ထဲတူတရဆွေးဆိုလိုက်ပါရီရခိုင်ပြည်နယ်ဝင်ခရစ်ရှောင်းဟောင်းဦးညီဘူးနဲ့စီဘောင်ဝင်ပြီးဟောင်းဦးမောင်အောင်တို့ကိုရာဇတဲကိဥပဒေပုံမှားတရာ30ကကြီးနဲ့ဒီဇင်ဘာလ22ရက်နေ့ကထဲတို့တရာဆွေးဆိုလိုက်စောက်ဖိုက်ပါရီဦးညီဘူးနဲ့ဦးမောင်အောင်တို့ကိုဘရိကပွေးဆိုင်ရာမိမတမာမှုပရုလုပ်တီစုပရိကေရာဇတဲကိဥပဒေပုံမှားတရာ30ကကြီးနဲ့ရခိုင်ပြည်နယ်ရိကပွေးကော်မရှင်အတော်ရီမှုဦးတုံရီထွက်ကတရာဆွေးဆိုခါစောက်ဖိုက်တီလို့သိရပါရီအခုပိုင်းဝင်ဂရီရှောင်းဟောင်းဦးညီဘူးနဲ့ဦးမောင်အောင်တို့ကိုရာဇတဲကိပုံမှားတရာ30ကကြီးနဲ့ထဲတူတရာဆွေးဆိုထားစားကိုအမုံးကိုလိုက်ပါဆောင်ရဲပြီးနေပြီတရာလွဲ့တော်ရှင်းနေဦးအေးကျော်တန်းကဟုံးမယ်ရီလို့အတွေ့ပူပြောဆိုပါရီပုံမှားအတိုင်းနဲ့တရာဆွေးဆိုမုံအတော်ရှင်းနေကိုစလီလွှေစားကိုလာဖို့ဇန်နဝါရီလ9ရက်နေ့ရုံရှိမှာတောင်းသွလာဖို့ရှိရီလို့လေးတီရပါရီဝင်ဂရီရှောင်းဟောင်းဦးညီဘူးကိုနိုင်ငံတော်အကရိညိုပြည့်စီမှုပုံမှားငရငါခါခွေနဲ့စိုက်ပြမှုနေတရာရုံကအောက်တိုဘာလ10ရက်နေ့မှာထောင်တဲ့နနေရှာမဲ့ထောက်စားပါဝင်ဂရီရှောင်းဟောင်းဦးညီဘူးနဲ့စေဘောဝင်ဂရီဟောင်းဦးမောင်အောင်တို့ကိုဒီအမုံတီအပွန်နောက်ထပ်အမုံတီနယ်လေးတရာဆွေးဆိုထရီလို့သိရှိရပါတယ်ရခိုင်ပြည်နယ်ကမြို့နယ်တချို့မှာဝဲရော့ကကူးဆက်ပြင်းထန်လာနေပြီးတီဆုံမုံတီမြောင်းတက်လာနေပြီလို့သိရှိရပါတယ်ဝါရော့ကဖိုက်ပြီးကဝါတီတီဆုံခါရီမျိုးနေဒီကတော့ကကြောက်တော့ရသေးတောင်ပုံတော်ကျွန်းနဲ့ကြောက်ဖြူမျိုးနေတို့မှာကူဆဲပြင်းနေတီဆုံနေစပါကြောက်တော့မျိုးနေငကူမီကြည့်တော့မှလေးဒီဇင်ဘာလ9ရက်နေ့ကနေဒီဇင်ဘာလ22ရက်နေ့အထိဝါတီတီဆုံမှုရှိနေပြီးကနာမကျက်ဖိုင်းနေဝါတီလေးကျင်ရှိနေသေးပြီလို့ကြည့်တော့အုတ်ချော်ရီမှုဦးမောင်မရာတင်ကပြောပါရီပုံတော်ကျွန်းမျိုးနေကအင်ခရီ390ကျော်ရှိပြီးကလရှောင်းကြည့်တော့မှလေးအင်တိုင်းနီပါဝဲမွေးမှုခဲ့ပြီးကရန်ရမဒီဇင်ဘာလ13ရက်နေ့ကနေ22ရက်နေ့အထိတီဆုံခါရီဝဲကောင်ရီစော210ကျော်ရှိလာရလို့သိရပါတယ်တီဆုံလာရီဝတီကတော့ကေမတိခွန်အကရော့စီစော်အစာမစော့စော်ပဇာကအမရုထွဲစော်စားရီရော့ကလက္ခဏာတီကိုပရာရီရဲ့နောက်သုံးရက်အတော့မှာတီဆုံခဲ့စော်ဖရိုက်တီလို့ဝဲမင်းမွန်ရဲ့လူတီကပြောခဲ့ပါတယ်ကလရှောင်းကြီးရော်ကဝဲမွင်းစက်တီတော်မာနီဆိုကလေးအရေရောက်ပြီးသောဝါဒီအခုပိုင်းတည်ဆုံရတဲ့ဆုံရှုံမှုတီညရီလိုနရီစရာတတော်ဌာနကိုပြောပါရီဒီဇင်ဘာလ19ရက်နေ့ကဝဲရော့ကကူးဆက်ပင်ပေါ်ပြီးကဝါဒီတည်ဆုံခါရီကြီးရော်တချို့ကိုမြို့နေတရေးဆန်မွေးမူရီနဲ့ကုသရီဦးစီးဌာနကမြို့နေဦးစီးမှုဒေါက်တာကျော်စိုးလုံအပါအဝန်မြို့နေထွေအုပ်တော်ဝန်ရှိရီလူတီကလော်ရောက်စိတ်ဆေးခါခဲ့တယ်လို့ဒေါက်တာကျော်စိုးလုံကပြောပါရီလာရှိမှာနာမကျန်ဖိုင်းနေတဲ့ဝါတီကိုတိခါခွေထားပြီးကတီဆုံဟားရီဝါတီကိုတော့ကမြေတူပြီးကမြုံနယ်လိုက်တယ်လို့သိရပါရီဘရီခါရီနိုဝါဘာလာကလေးရတိတောင်မြုံနယ်အငုံမော်အုပ်စုမကြီးရှောင်းကြီးရော်မာလေးအမည်မသိရဝါရော့ကလာခဏနဲ့ဝါတီဆုံမှုကြီးရှိခါပါရီမရာဦးမြုံနယ်မူရှာကြီးရော်ကလေသမားတယောက်ပိုင်ဆိုင်ရင်နွားငေါကောင်တော့နဲ့အခွဲခံခါရပါရီဒီဇင်ဘာလ20ရက်နေ့ညစ်စစ်တနာကြီးကျော်လောက်ကရော်လီတီကတလွန်ဘော်မှာရှိုင်းထားရအချင်းနော့တီကိုတော့နဲ့ခွဲဆော်ရလူမဆန်ရလုံးရဖိုက်တီလို့နော့ပိုင်ရှောင်းဦးမောင်စော်ထွန်းကဆိုပါရအခွဲခံခါရရနော့တီကတော့ကအရှင်မီနော့မ2កောင်နဲ့နော့တီ2កောင်ဖိပြီးကနော့တီစော်ခတောင်းမှာဒန်ရာရာရှိထားရအတော့လော်လွန်မရာနိုင်ရအခရီနေမှာရှိနေရပိုင်နော့ရှေ2កောင်မှာတော့ကနရဲပရက်ရှာဒန်ရာရာရှိခါပါရဒီဖိစင်ကိုအမုံးမဲ့ပေါ်ပေါအောင်ဖော်ထုတ်ပြနိုင်ဖို့အတော့မြို့နယ်ထွေထွေအုပ်ချုပ်ရေးမှူးဦးစီးဌာနကိုတတော်ပြပို့ချရပိုင်းရခိုင်အမျိုးသားအဖွဲ့ချုပ်ရခိုင်တက်တော် ULAAA ကိုလေတိုင်တင့်ထရီအတော့လာရောက်စိုက်ဆင်းမှုတီပြုလုပ်ပြီးကပြည်သူစီပေါ်ဖြည့်ဆည်းမှုဖိုက်တီအတော့ကောင်အမုံးမဲ့ကိုဖော်ထုတ်ပြမည်ဆိုပြီးကပရော့ကာခါရီလိုရတော်တိကပြောပါရီလာရှိရခိုင်မှာဒီဇင်ဘာလအတွန်းမြောက်ဦးမြို့နယ်ထိတ်ဝဘုံကြီးရောမှာတင်ခေါရတင်ဖို့ရှိရစပါရိစဲနှလုံးမင်းရှုဖြည့်ဆည်းခင်ခါရပါရီယွန်အပရွန်
ကျောက်ဖို့မျိုးနေစီမော်ကြီးရော်မာလီလေသမားသုံးယောက်ပိုင်ရီဘရိတ်တင်ဘရိခါစာစဘောပုံဒီကိုလေးမိရှိုးဖြစ်စီခင်ခါရပါရီဘူတီတော်မျိုးနေကလေသမားနှစ်ယောက်ပိုင်ရီစဘောကောင်းလိုင်းခနေရလောင်းမိရှိုးဖြစ်စီခင်ခါရပါသိရီမွန်ဘရောမျိုးနေနဂရာဘရောကလေသမားတယောက်ပိုင်ရီစဘောကောင်းလိုင်းတထောင်ကျော်ကိုလေးမိတိုက်ခင်ခါရရီလိုတီရပါရီ ဆိုင်တွင်မှာလမ်းမရှိကော်လော်ဒီဒဘိုင်းမင်ဇီနေတက်ကေဘရွန်ဂျီရိုရူကလမ်းဘေးဝေးရမှာတိစောက်ထားရီကျူကျော်နေအင်တီနေဇီဆိုင်ခန်တီကိုဖေးရှားလာဖို့လို့ပရီနေကောင်စီကစီစဉ်နေပါရီအခုပိုင်ဖေးရှားဖို့အထင်မှာဇီဆိုင်ခန်တီလူနေအင်တီပြင်ကြဇီဆိုင်တီငှော့ရလာပါလာနိုင်ရီလို့ဒေတာခန်တီကပြောဆိုပါရီ လာရှိမှာရောင်းကြီးရော်ဒီကိုဖရက်တန်ဖောင်းလောက်ထားရီကောင်းလဲဆိုလန်အခြေစီပဲလောက်ရာကျင်ရှိရဖရက်တီအတွက်ပရီနေကောင်စီကလန်အခြေရှိဖို့စီစဉ်နေရီလို့သိရပါရီအခုပိုင်လန်ပေးဝေးရမှာရှိရီကျူကျော်နေအင်တီနဲ့ဈေးဆိုင်ခန့်တီကိုဖေးရှားလောက်ဖို့စစောကိုပရီနေကောင်စီကလဲညံကထောက်ပြရလို့ဆိုပါရီလန်တူရှိရမှာလန်တစ်ဖက်ကိုပေးငေါစီစီနဲ့လန်နှစ်ဖက်ပေါင်းပေတရာအထီတူရှိလောက်ဖို့ဖရက်ပြီးကလန
ဖေရှာ လောက်ဖို့ လိုသေးရပါရဲ့ ရောင်းတော်ဒီကို စေတာရီ ကောင်းလင်းသော စီဘီတောင်မရှိရ ဖိုက်တီအတွက် ကြောင်တဲကြောင်ဆောင် အရှိတီအတွက် အင်ဒရီရှိနေရီလို့ အခုပိုင်လက်ရှိဖို့ လုံဆောင်စားကို ဂရိုဆာရီလို့ တပိုင်ကြီးရော်တာဝန်ခံ ဦးမောင်လာမျိုးက ပြောပါရဲ့ ရခိုင်ပြည်နယ်ကောင်စီ ပရခွန်ရသူ ပြည်နယ်ဥပဒေရှုပ် ဦးလာသိန်းက လူမှုကွန်ရက် စာမျက်နှာမှာလေး စိုက်တွင်မျိုးက တဲကေဘရွန် ဂေါ်လော်ဒီစားရီကြီးရော်တို့က လမ်းဘေးဝေးရမှာရှိနေရေကျူကျော်နေအင်းဒီကိုရှောင်းလောင်းဖို့ခရိုင်အိုရှိုရီမုံဒါကဆာရာကဖာလီရိုကခရီကယ်ရီမုံနဲ့ကော်မတီဖွေးထားရေလို့တဒေါန်ထုတ်ပြန်ထားပါရီရခိုင်တက်တော်အေအေကိုအကရန်ဖက်အဖွေးအစီအဖရိုက်ကနေရုတ်သိမ်းလိုက်ရဖရိုက်ကလေးအကရန်ဖက်မုံပုံမတီနဲ့ဖန်စီတရာဆွေးဆူထားရေလူဒီရှိနေသင်ကောင်ဥပဒေကျွမ်းကြောင်ရေလူဒီနဲ့လူမှုရေးလှုပ်ဆောင်နေရေလူဒီကထောက်ပြပရော့ဆိုမုံ
အကရန်ဖာမုံပုံမာတီနန်ဖန်စီတရာဆွေးဆိုခံထားရသူတီကိုဥပဒေအမရုံနဲ့ဂရိဂရိလူမှုရေးအမရုံနဲ့ဂရိဂရိဖန်စီခံနေရသူတီကိုပရင်လွှဲပြီးသွန်ပြဲလို့ရခိုင်အမျိုးသားပါတီ ANPE မူဝါဒရေရာဦးဆောင်ကော်မတီဝန်ဦးထွန်းအောင်ကျော်ကပြောပါရယ်အေးချက်တော်ကိုလည်းအကျံဖက်အဖွဲ့အစည်းအနေနဲ့ပဲဖြတ်ပေးပြီးပြီအဲ့ဒါကြောင့်ဒီအကျံဖက်နဲ့ဆက်ဆက်ပြီးတော့မှဆက်လက်ပြီးတော့ဖန်စီထိန်းသိမ်းထားတာကြာဒါမပြည့်လျော်တော့ဘူးပေါ့ဥပဒေအမြင်နဲ့ပဲကြီးကြီးပေါ်တော့လူကြီးရေးအရပဲကြီးကြီးပေါ်အဲ့ဒီအကြောင်းပြပြီးတော့ဖန်စီထိန်းသိမ်းခံလာတဲ့ကြာနေတဲ့လူပုဂ္ဂိုလ်တွေကိုအမြန်ဆုံးလွတ်ပြေးစေနဲ့လွတ်လဲလွတ်ပြေးချင်ရောက်ပြီးပြီဆပါတယ်လာရှိမှာအကရန်ဖာမုံဥပဒေပုံမှန်တင်တဲ့တော်ဆွေးခံနေရသူတိဆိုစိုက်တွေ့ထောင်မှာအယောက်40သင်တွေးထောင်မှာ9ယောက်၊မူတိတောင်ထောင်မှာ9ယောက်၊မရဝူအရှုံးခန့်မှာအယောက်20၊ကြောက်ဖလူထောင်မှာ30နဲ့ရန်ကုန်ကအွန်စိန်ထောင်မှာ6ယောက်လို့ဖိုက်ပါရယ်။အမိန်မရှာမဲသည်ပဲစိုက်တွေထောင်မှာအခုအချိန်အထိအကရန်ဖာမုံပုံမာတီနဲ့အမုံရွန်ဆိုင်နေရရယ်။ပုံနာကျွန်းမျိုးတွေကကြောက်စိတ်ရောသား9ယောက်၊အိုင်ဒွန်ရောသား2ယောက်နဲ့မရဝူမျိုးတွေလာကာရောသား23ယောက်တိကိုဒီဇင်ဘာလ6ခဏရနေ့နဲ့20ရာနေ့ရို့မှာစိုက်တွေခရိုင်တရရုံမှာယုံထုတ်ခါကလေးဒဇုံတရာမဆုံဖဲဖေယုံရှင်ထဲမှန် free sign light ရဲ့အတော့ယုံရှင်တီကိုစိတ်ပြမင်းရဲလို့အမုံရွန်ဆိုင်နေရသူရိုဤမိန်သားစုဝန်တီကပြောပါရယ်ရခိုင်တက်တော် AA ကိုအကရန်ဖာအဖွေအဖိုက်ကနေလာရှိနာစကကောင်စီကပေဖျားထားပြဖိုက်တဲ့အတော့အကရန်ဖာမုံဥပဒေပုံမာတီနဲ့တရဆွေးခင်နေရသူတီကိုပရင်လွှဲပြီးသွန်ပြလို့စိုက်ပစ်ချောင်တီနဲ့နိုင်ငံရေးအကျဉ်းသားအရေးတီကိုကူညီဆောင်ရွက်ပြီးနေရဥဝေဟောင်းအောင်ကထောက်ပြပါရယ်ဒီအပေါ်မှာအမှန်တကယ်ကဟိုမြန်မြန်ဆန်ဆန်စစ်စစ်ပြီးတော့ဒီလူတွေကိုပြပေးဖို့လိုတယ်ဗျလည်းမဲအရှင်ထက်တော်မှာတော်လေးနောက်ကျနေပြီ။အမြဲတမ်းဆက်ဆံလုပ်ပေးပါလို့ဒါတရားရေးဌာနဘက်ကလည်းကျွန်တော်တို့တောင်းဆိုပါတယ်။အကရန်ဖာမုံဥပဒေပုံမာတီနဲ့ဖန်စီတရာဆွေးဆိုခံနေရသူတိဆိုအသား20နဲ့40 gradi fabric ရဲ့သူတို့တီထစ်မှာပါရီလူငယ်တိဆိုစိတ်ပိုင်းဆိုင်ရာနိုင်နာမုန်တီရှိနေရပိုင်အရှင် grand gra မုန်တီရှိနေရတော့မိသားစုဝန်တီအနေနဲ့စီဘော်ရီလူမှုရီစရီအဖားဖားကနိုင်နာမုန်တီရှိနေရလို့လေဥဝေဟောင်းအောင်ကစာပြောပါရယ်လာရှိအကရန်ဖာဥပဒေပုံမာတီနဲ့တရော့ရွန်ဆိုင်နေရသူတိဆိုသာသီအခိုင်အလုံးမရှိပဲတန်တရားနဲ့ဖက်စီတရော့ဆွေးဆိုခံနေရသူတိဖရိုက်ပရိကေ AA ကိုအကရန်ဖာအဖွေအဖရိုက်ကနေရုံသိမ်းလိုက်တဲ့ဖရိုက်တဲ့အတော့ပရိုက်မုန်တီဆိုလေအလိုအလျောက်ပြပရိသွန်ရေလို့လူထုကမှဝေဖန်မုန်တီလေးမရွန်တားနေပါရယ်ကျွန်တော်မယ်ယူကျော်ပါပရိထောင်စုဝန်ဂရီတီဆိုတင်ညိုစိတ်ပိရှောင်စခန်းကိုလာရောက်ခါပရိကေ
ဆိုင်ဘေးဆောင်ဒီကိုနေရပြန်ဖို့အတွက်တိုက်တွန်းခရီးလို့ဆိုပါရယ်မရအုံမှုနေမှာရှိရတဲ့ညိုဆိုင်ဘေးဆောင်စခန်းကိုဒီဇွန်လ၁၀ရက်နေ့ကနေဇယ်ရီရပြည်ထောင်စုဝန်ကြီးဒုတိယဗိုလ်ချုပ်ကြီးထွန်းထွန်းအောင်အပအောင်အပြည့်ပြည့်ဆိုင်ရာပူပေါင်းဆောင်ရွက်ဝန်ကြီးဦးကိုကိုလိုက်လူမှုဝန်ထမ်းကေစီရီနဲ့ပရင်လီနီရာရှာထားရေးဝန်ကြီးဒေါက်တာတတခိုင်နဲ့ရခိုင်ပြည်နယ်ဝန်
ပဲနေရရဲ့အတော့စရိုက်ကုံကြမှုများရဲ့အတော့ဖိုက်တီလို့ဆိုပါရယ်သူတို့ပြောတဲ့အဓိပ္ပာယ်ကတော့ဒီတင်းငင်အရှမ်းနေပြီဖြစ်တဲ့အတွက်ဒီအခန်းမှနေတာထဲရွာဒီကိုပြန်မေဆိုရင်လေဟိုဘောပြန်လို့ရပြီပေါ့အဲ့ပြန်မေဆိုရင်လေသူတို့ဒီဟိုအကူအညီပေးနိုင်တယ်အဲ့လိုတော့ပြောပါတယ်ခင်ဗျာဆက်ပြီးဆောင်တီကတော့ကေရခိုင်တက်တော်နယ်မြေမှာတမတော်ရိုအဂရမှာရေရှိအပိုင်းခဲရဲစစ်ထရဲအခရေနေမရှိသေးရတော့အရာထဲလို့စိုက်ပွေးတီးပြဖိုင်လာကေအခါအခေရှိလာနိုင်ရတော့စာပြေဟောစကဲဒီမှာပဲအခရီးနေဆောင်ကရိမနာနေရှောကဲတိရီတဖို့ရှိနေလို့လေဦးဦးစိုးနိုင်ကစာပြောပါရီအခုပိုင်းနဆကဝန်ဂရီဒီကနေရဲပယ်ဖို့ပရော့ဆူခါကလေးစာပြေရှောဒီအနေနဲ့နေရဲပယ်ဖို့အခါခေရှိနေတိရီဖိုက်တီလို့လေရောစာပြေရှောစကန်ကဒေါ်အေးအေးကနရိစရာသလုံးဌာနကိုပြောပါရီဝင်ကြီးတွေရောက်လာပြီးကျမတို့ကိုနေရဲပြင်ဖို့ပြုခဲ့ပါတယ်ဒါနဲ့ကျမတို့တွေကနေရဲပြင်ဖို့လုံးဝနှမ်းနေခြင်းမရှိပါဘူးစစ်သားတွေလည်းဒီမှာရှိတယ်ကျမတို့တွေဘလို့ယုံကြည်ချက်နဲ့နေပြီးရောရွာပြန်မလဲဆိုတာစိုးရိမ်စိတ်တွေအများကြီးရှိနေပါတယ်ဒါရှိတညိုစိုက်ပိရှောင်စခန်းမှာမရာဦးကြောက်တော်ပလာဝါစရိမူးနေတုံခုကစိုက်ပိရှောင်ဦးတွေ2000ရာကျော်နေထိုင်လျက်ရှိပါတယ်ရခိုင်မှာဘီခရဲအပရီလာကနေဒီဇင်ဘာလ20ရက်နေ့အထိရှိုင်လာကျော်တော်မှာစိုက်ပိရှောင်1000ခေါက်တော်ကျော်ကိုနီရဲကိုပြဲပူပိနိုင်ခါရီလိုလေနာဆကကောက်စီပိုက်တတော်စာမှာဖော်ပြခဲ့ကလေးစိုက်ပိရှောင်ခေါက်တောင်းကျော်လောက်ကအခုအချိန်ထိနီရဲမပြဲနိုင်သလိုတည်ရပါရီအကျွဲတတာကျစောပါဒီတပဲအကျွဲရိုးနရီစရာတတော်ဌာနကတောင်ဆက်တဲ့ရခိုင်အစည်းအဝေးဒီမှာပေါ်ပြီးဆုံးပါရစောင်းမြော်ကေရှုအပိခခဲ့တဲ့မိဖပြည်သူညီကိုမောင်နှမတီအားလုံးကိုကျေးဇူးအများကြီးတောင်းပါရီနောက်တစ်ပတ်မှလေးပြန်လို့ဆုံတွေ့ခဲ့ပါမယ်